ဒီနေ့ကတော့ ఓరే အသီးရွက်စုံကိုပြစ်ထည့်ပြီးငပိမကြီးနှစ်လေးနဲ့ရေလုံးပြုတ်အလွယ်ချက်စားလို့ရတယ်ရောတပြုံးဟင်းလေးရဲ့ငားကင်လေးရဲ့ကင်ပြီးသမင်အားအပါစားမှာပဲဖြစ်ပါတယ်။ငြုပ်သီးလေးကအတောင်းလိုက်လေးထည့်ထားတဲ့ခါကျတော့ကိုင်းမိလိုက်တဲ့အချိန်မှာဆက်သွားတယ်အသက်ပေါ့နော်။ကဲဒီနေ့ကတော့သီးရွက်စုံရောတပြုံးဟင်းလေးစားခြင်းတာနဲ့ရောတပြုံးဟင်းလေးချက်မယ်ပေါ့နော်။ရောတပြုံးဟင်းဆိုတော့ကျွန်တော်ဒါပေါ့နော်။အာရားတဲ့အသီးရွက်လေးအကုန်လုံးရောပြီးတော့ချက်တဲ့ပုံစံလေးပေါ့နော်။အဲဒီပြင်မှာကျွန်တော်ငားကင်လေးလည်းကင်ပါမယ်။အခုကတော့ကျွန်တော်ဒါဇေယျရိုးလေးကိုအရင်ဆုံးဒါပြားလေးရိုက်ပြီးတော့ตีท่ามั้ยบ่เนาะจิ๊ดๆเลยเว้ยจนเราตีท่ามั้ยพลันตองมวยเลี้ยวโหแล้วเนเน่เลี้ยวถูท้องပြီးတော့ตีท่ามั้ยบ่เนาะပြီးတော့ကျွန်တော်ဒါတက်ဝက်လောက်ဖြတ်ထားလိုက်ပါမယ်ရောသမျိုးဟင်းလေးထဲမှာတော့ကျွန်တော်ဒါခရမ်းသီးရုံးမရည်သီးဇရည်ယိုးမြှင့်ပြီးတော့พลันตองมวยกอรกาญုံလေးကျွန်တော်ထည့်သုံးပါမယ်ตีရွက်ส่งရောသမျိုးဟင်းလေးစားချက်ပို့တက်ကိုကျွန်တော်ဒါငပီလေးရေဖြိုထားအောင်ထည့်ပါမယ်เนเน่လေးမွှေးခြင်းလို့ဒီကောင်းလေးနည်းနည်းထည့်သုံးပါရယ်ပြီးရင်တော့ကျွန်တော်ဒါစက်သွန့်ဖြူစက်သွန့်ညံ့ညံ့လေးထောင်းတာကိုထည့်ပါမယ်ဇွန်လော်ထားလေးနည်းနည်းထည့်သုံးပါရယ်ရှူလုံးဝရအောင်ထည့်ထားမယ်ပေါ့နော်ရေများများလေးထည့်ပြီးပွက်ပွက်စုလိုက်ရင်တော့မြင့်တဲ့ခရမ်းသီးလေးကိုအရင်ဆုံးထည့်ပါမယ်တော့ရေလုံးပြုတ်ပုံစံလေးချက်စားပါပေါ့နော်ပြီးရင်တော့ခရမ်းသီးလေးနူအောင်လို့အဖုံးထည့်ထားလိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့ဒါငရုတ်သီးလေးကိုတစ်ခါရဲ့နူအီဝအောင်လို့အတောင်းလိုက်တိုင်းနဲ့ထည့်ပါမယ်။ပြီးရင်ဇေယျရိုးနဲ့ဖလန်တောင်မို့လည်းထည့်လိုက်ပါမယ်။အော်မြစ်လေးရအောင်ကျွန်တော်ဒါတရေလောက်ပြုတ်ထားပေးရပါဘောနော်။ကျွန်တော်သုံးနဲ့မြစ်လေးရအောင်တရေပြုတ်ထားပြီးသားပါ။ဒီဇေယျရိုးလေးပါလေးပါရခါကြတော့သူကအဲ့လိုအချင်းသက်လေးနဲ့ဆိုပိုကောင်းတာမို့လို့ပြီးမှကျွန်တော်ဒါမကြီးချင်းလေးလိုက်ပါမယ်။ဖလန်တောင်မို့ရအောင်ကျွန်တော်ဒါအရှိလိုက်တွေကိုက်ချင်းလို့တက်တက်ကိုထည့်ထားပါဘောနော်။ပြီးရင်တော့ကျွန်တော်ဒါခါရဲမကြီးချင်းလေးထည့်ထားလိုက်ပါမယ်အတီးရွက်ဒီအားလုံးနူးယူအောင်လို့အဖုံးထုတ်ထားလိုက်ပါမယ်ကဲအခုဆိုရင်တော့လုံးဝပေါ့ပေါ့ပေါ့လို့စုနေပေါ့နော်ရေလေးနည်းနည်းလေးတော့ထပ်ထည့်ပေးရမယ်ခင်ဗျာဘာဖြစ်လို့တော့အတီးရွက်လေးကနည်းနည်းနူးဝဖို့ကြံသေးရပါနော်အနန္တလေးရောမှုွေးနေရပဲဟေးအဓိကတော့ငပိရေငရုတ်ကောင်းတဲ့လေးရေမှုမှုလေးပါနော်အခုဆိုရင်တော့ဟင်းခမ်းမုတ်ကြက်သားမုတ်စားလေးနည်းနည်းထည့်ပါမယ်အရာတာလေးနှံ့အောင်မှုပေးပါမယ်လုံးဝပပပပစုပြီးတော့အနန္တလေးကမှုရင်းနေရောပဲဟေးကဲပြီးရင်တော့ကျွန်တော်ဒါရုံမရည်သီးနဲ့ကော်ဒကားညွန့်လေးထည့်လိုက်ပါမယ်နောက်ဆုံးမှထည့်မယ်ပေါ့နော ကျွန်တော်ဒါရုံးမရည်သီးကိုဘာလို့ကျင်းအတောင်းလိုက်ပဲကြိုက်ချင်လို့အတောင်းလိုက်ပဲထည့်ထားပါရဲ့အိုးလုံးဝစိမ့်ဆိုးနေရပဲအသီးရည်လေးရငါးကင်ဘိုးတက်ကိုတော့ကျွန်တော်ဒါကာကတိငါးလေးကိုကင်ထားပါရဲ့စေးလေးစေးပွားကြီးတန်လန်းတန့်စိမ့်ပွားကြီးပေါ့နော်အဲ့တော့ဘင်းသားလေးလည်းမှုန်းထားပါရဲ့အဲ့တော့အရာသာအတွက်ကျွန်တော်ကဒါကြက်သားမှုရယ်စားရယ်ဟင်းခတ်မှုရယ်ဆန်နှင်းမှုလေးရယ်နဲ့နေထားပါမယ်ရိုးရိုးပဲกินမယ်ဒီနေ့ငါးလေးရတော့ပါအစာပလာမမပါမယ်နဲ့กินမယ်ပေါ့နော်ငါးလေးကိုရှစ်တိုးနောက်ဆုတ်လေးกินกินပေးပါပေါ့နော်ပြီးရင်တော့ကျွန်တော်ဒါတစ်ဖက်လှမ်းပါမယ်အားလုံးပဲမင်္ဂလာပါခင်ဗျာဘာမစ်စကဲကနေပြန်လဲကြိုးစားပါရစေကျွန်တော်ဒီနေ့ရတော့တီးရွက်စုံရောတပြုံဟင်းလေးရဲ့ငားကင်လေးရဲ့တိုးစရာလေးရဲ့နဲ့သမင်းအားပါစားမှာဖြစ်ပါတယ်ဒီလိုဟင်းလေးရကြတော့ခေါင်းရှုပ်ခန့်စရာမလိုပဲနဲ့သမင်းစားမိန်တဲ့ဟင်းလေးပေါ့နော်ဘာလို့လဲဆိုတော့ဈေးမှာတွေ့ရဲ့အသီးရွက်လေးတွေ့သမျှအကုန်ဆွဲထည့်ပြီးတော့ချက်လို့ရပါပေါ့နော်အဲ့တော့ကျွန်တော်တို့စပြီးစားအောင်ဟိုးအေးစက်ကျဲလေးနဲ့ဟိုမှငပိငရုတ်ကောင်းနိုင်လားမှုေးနေရောပဲဟေးတော့ဖောက်ကြပါဦးဆဲပါပြီအတူရလေးရနူးအိညာပဲကောင်းမကောင်းငြုတ်သီးလေးရအတောင်းလိုက်လေးထည့်ထားတဲ့ခါကျတော့ကိုင်းမိလိုက်တဲ့အချိန်မှာဆက်သွားတယ်အသက်ပေါ့နော်အရမ်းမိုက်တယ်
di jauh demi orang yang ni dia jalan, okay mana mana ni juga, dah bawa tu luar nebe mai, tu luar bawa ni sahaja esokan, cuma cak sahaja dah bawa. Ini ada kamera mana yang beri ini bawa, no? Dah pelan tamu ini bawa, no? Tapi juga dia luar nu ini juga, nu biar dah lihat semua, tu tadi salah kan? Jadi cepat ya wah, jadi kalau you sih sih nanti mana sahmin dia pun nanti lah. Elo si mbak bapa nanti sahmin dia himbau ni dah cepat saji bawa no. Elo cina video cina tu, bapa sonda lagi bawa mana le cina perlu pun nanti cepat ya sahaja om le tau. Selamat jibau.